2021စစ်တပ်အာဏာသိမ်းမှုဆန့်ကျင်တဲ့လူထုကိုတပ်ဖြတ်ချေမှုန်းခြင်းကစပြီးပေါ်ပေါက်ခဲ့တဲ့ຫນွေဥတော်လှန်ရေးမှာအ धिक အင်အားစု200ကတော့ပြည်တွင်းကတော်လှန်ရေးအင်အားစုနဲ့ပြည်ပကထောက်ပံ့ရေးအင်အားစုဖြစ်ပါတယ်။အခုနှစ်နှစ်ကြာမြင့်လာချိန်မှာအဲ့ဒီအင်အားစုတွေရဲ့အခြေအနေဘယ်လိုရှိပါသလဲ96 soldiers PDF တာဝန်ခံ60ရာတွင်ကပြည်သူလူထုဟာစစ်တပ်ကိုအရှုံးမပေးဘဲလေယာကျွဲနှွားဆတဲ့သူတို့ပိုင်ဆိုင်သမျှကိုရောင်းချပြီးတော်လှန်နေကြတယ်လို့ပြောပါတယ်စစ်တိုက်တယ်ဆိုတော့ဗျာတကယ်ကြောင့်ငွေအင်မတန်ပတ်ကုန်တဲ့ကိစ္စပေါ့ပြီးတော့ကျွန်တော်တို့ကလည်းကဲမီကြောင့်ရှာပွဲတဲ့နေရာမှာမှောင်ခိုစည်းကွက်တွေကနေဝင်နေရတဲ့အနေအထားနောက်တက်ရဲ့နောက်တန်းရေးရာကိစ္စတွေပေါ့နော်ဥမာစာဝတ်နေရေးပေါ့ဗျာဟိုစကန်းဆောက်တဲ့အသုံးစရိတ်တွေနောက်ပြီးတော့ဟိုဘာဟာကြီးရဖြစ်တဲ့ uniform center တုံးရတဲ့ငွေကြေးရတယ်နည်းနည်းပပငွေကြေးမဟုတ်ဘူးဘာလို့လဲဆိုတော့ကုန်စည်နှုန်းတွေမြင့်တက်လာတာမျိုးတွေရှိရယ်ဗျာအဲ့တော့အဲ့ဒီအခြေအနေမျိုးမှာငွေကြေးရတရင်တစ်ဖွဲ့တစ်ခုတစ်ခုအင်မတန်မှလိုအပ်တယ်ဆိုတော့အဲ့ဒီငွေကြေးကိုမရှာဖွေနိုင်တဲ့ choice ဆိုလို့ရှိရင်ရန်နာလိုက်တာမျိုးတွေကျွန်တော်ပြေဘူးတယ်ဒါပေမဲ့အများစုကတော့ဒီငွေကိုဟိုဒီအညာမှာဆိုလို့ရှိရင်တော့ဗျာ internet လည်းမရကြတော့ဘယ်လိုရှာကြလဲဆိုတော့အဲ့လိုပြည်သူလူထုရှိရ online ပေါ်မှာ campaign လုပ်ပြီးရှာတာထက်ကိုအဓိကလေတွေရောင်းကြတာများတယ်လေတွေအိမ်တွေခြံတွေနောက်ပြီးတော့နွားတွေအဲ့ဒါတွေရောင်းပြီးတော့အဲ့ PC ပစ္စည်းရတွေကိုဝယ်ယူစုဆောင်အသုံးပြုကြတယ်ဆိုတော့ဆက်ပြီးတော့စေရနာရှင်တော်လမ်းမှုဆိုလို့ရှင်ဒီငွေကြေးကိစ္စကကျွန်တော်မဖြစ်မနေကိုချုပ်ဖျက်ရမယ့်ကိစ္စတွေဖြစ်တယ်ပေါ့အဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့အကုန်လုံးပေါ့ဗျာဒီဒေါ်လာရင်ဝင်းတစ်ခုလုံးကအမြန်ဆုံးစေရနာရှင်တွေအဆုံးသတ်ဖို့လိုတယ်အဲ့ဒါမှပြည်သူလူထုလည်းဒီအရေးကိုလွန်မြောက်ပြီးတော့ဟိုကောင်းမွန်တဲ့အခြေအနေတစ်ခုရှောင်းပါပေါ့CDM ဘိုးကြီးထက်မြက်ကတော့စစ်ကောင်စီခေါင်းဆောင်တွေဟာပြည်သူနဲ့တော်လှန်ရေးအင်အားစုတွေအကြသွေးခွဲပြီးသူတို့စစ်တပ်စန့်ကျင်သူအလုံးတဖြည်းဖြည်းချိနဲ့လာခြင်းကိုစောင့်ဆိုင်းနေတာဖြစ်တယ်လို့သုံးသပ်ပါတယ်။စစ်ပွဲဆိုတာစစ်တိုက်တယ်ဆိုတာပတ်စံမရှိဘူးလားပဲလေနော်။ဟိုလည်းကာလာကြာလာတာနဲ့ညခက်ခဲဆိုတာထောက်ပံ့ရတာရှိရဲပေါ့နော်။အဲပြီးတော့ကြတစ်ဖက်ကလည်းသူတို့ကဒီလိုမျိုးမထောက်ပံ့နိုင်အောင်အဲဒီပြည်သူနဲ့တော်လှန်ရေးဖွဲ့နဲ့အဆက်ဖြစ်တာရှိရဲပေါ့နော်။ဒီမျိုးစုံတုံးတာရှိတယ်။တမင်ကိုအချိန်ဆွဲပြီးလုပ်တယ်ပေါ့ဗျာဟိုဆိုတော့ဒီလိုမျိုးကြာလာလေးလေးကျွန်တော်တို့ဘက်ကပူပူပြီးတော့ကြောသွားနိုင်ရင်များလေးလေးဆိုတဲ့ဟာမျိုးတို့တေချာပေါက်တွက်ထားတယ်ပေါ့နော်အမေရိကန်ပြည်ထောင်စုအခြေစိုက်ပြည်သူ့ကောင်ကြီးအဖွဲ့ဝင်ဦးခင်မော်ကစစ်တပ်ရဲ့လူမဆန်နှိပ်စက်မှုတွေကြောင့်ပြည်ပရောက်မြန်မာတွေကကိုကျင်းစာရာစိမ့်နဲ့လှူဒန်းကြတဲ့အတွက်တော်လှန်ရေးရန်ပုံငွေအရင်ကတဲ့ပုံမှန်ရရှိလာနေတယ်လို့ထုတ်ဖော်ပြောဆိုပါတယ်ခင်ဗျာလူယူတော်လှန်ရေးစခဲ့2021 February March လောက်ကစပြီးတော့ပေါ့ကျွန်တော်တို့ပြည်သူလူထုရဲ့တောက်ခံမှုရာအခုတစ်ထည့်ကကျော့သွားတယ်ဆိုတာမရှိဘူးဒီနှစ်နှစ်တာကာလအတွင်းမှာကျွန်တော်တို့အခုဒီရှိတဲ့ area ကနေပြီးတော့ဒေါ်လာ2ပန်းကျော်နေပါကျွန်တော်တို့ပြည်ရင်းကိုအကူအညီပို့နိုင်ခဲ့တယ်အခုနောက်ပိုင်းမှာကြာတော့ပေါ့နော်ဒီအကူအညီတွေကပိုပြီးများလာတယ်ဘာလို့လဲဆိုဒီနေမှာရှိတဲ့ပြည်သူလူထုရဲ့အိုးအိမ်တွေစီးပွားရေးတွေဟာပေါ့နော်ဒီစစ်အစိုးရရဲ့အဖြစ်အချင်းခံလိုက်ရတဲ့ခါကျတော့သူတို့ရဲ့ထွက်ပြေးလာလိုအပ်တဲ့ဟာတွေကပုံများလာတော့ပေါ့နော်အခုလိုပစီကြီးကိစ္စမှာရရဆက်ဆက်ပေါ့နော်ဘုံချပြီးတတ်ဖြတ်ခံခဲ့ရတယ်ဆိုတော့ဒီပြည်လူထုရဲ့စိတ်ဓာတ်ကပိုပြီးတော့မြင့်တက်လာတယ်အဲ့တော့ကျွန်တော်တို့အခုကတော့ပေါ့နော်ဒီဟိုစစ်ပင်းရှောင်တွေအတွက်ကိုပိုပြီးတော့လူခန္ဓာပိုပြီးရတဲ့အခြေအနေမှာပေါ့နော်ရှိခဲ့တယ်ဆိုတော့ကျွန်တော်တို့ဒီလေအခုဒီတောင်လိုင်းမှာပိုပြီးတော့ရှာရမယ်ပြည်လူထုတွေရဲ့စိတ်ဓာတ်ကလည်းအခုတက်ထိကတော့ကျွန်တော်တို့ကမကြဘူးပေါ့နော်အခုကြီးပံ့ပိုးမှုနေရာတွေကများတဲ့အတွက်ကြောင့်ကျွန်တော်တို့လူအမှုတွေကလည်းများလာတော့ဒါကျွန်တော်တို့ပို့ပြီးတော့စ조사ပြီးတော့ရှာရမယ်ပေါ့နော်အင်ဂျီအမျိုးသားညညွေးအစိုးရပြောခွင့်ရဦးနေဖုံးလက်ကလည်းတော်လှန်ရေးအားကောင်းလာနေချိန်မှာအခုအချိန်ထိနိုင်ငံတကာအကူအညီတစုံတရာမရရှိတဲ့အတွက်ပြည်သူတွေသာလျှင်အ धिक အင်အားဖြစ်တယ်လို့တုံးတက်ပြောကြပါတယ်။ဟိုလက်ရှိအချိန်မှာလေဒီအချမ်းဖတ်စစ်တပ်ကိုဒီစီရေးရအဖက်ဘက်ကနေပြားပေးနေတဲ့အချိန်တွေကလည်းဒါတော်တော်လေးတော်လိုင်းရင်းအားစုတွေဘက်ကအားကောင်းလာပြီဆိုတော့ကျွန်တော်တို့ဒါတွေ့ရမှာဖြစ်ပါတယ်။ဟိုကျွန်တော်တို့ NUG အနေနဲ့ဆိုရင်လည်း1 year plan ရတာ phase 3ကိုမကြခင်ရောက်တော့မယ်ပေါ့နော်။ဒီ phase 3မှာဆိုရင်လည်းဒါ phase 2ထပ်ပို့တဲ့စီရေးအချိန်မြင့်မှုတွေဒါလောက်ကန်ဆောင်ရွက်သွားဖို့လည်းကျွန်တော်တို့ plan လုပ်ထားတာရှိတယ်ပေါ့နော်။အဲဒါပေမဲ့အဲဒီလိုမျိုးစီရေးရအချိန်မြင့်မှုဆိုတဲ့အနေအထားတစ်ခုမှာအဓိကလိုအပ်ချက်ကတော့ဒါဘန်နာငွေလိုအပ်ချက်ကတော့နောက်ကနေထောက်လျှောက်ကတ်လိုက်နေတဲ့သဘောဖြစ်ပါတယ်။အဲ့တော့ဒီကျွန်တော်တို့ရဲ့စီမံကိန်းဘန်နာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနအနေနဲ့လည်းဒါနှီးလန်းပေါင်းစုံနဲ့ကျွန်တော်တို့ရှာဖွေပြီးတော့ဘန်နာငွေကိုဖြည့်တင်းနေပေမဲ့ကျွန်တော်တို့ဒါလုံလောက်တဲ့ဘန်နာငွေကတော့ဒါရရှိဖို့တော်တော်လေးဒါရုန်းကန်နေရတဲ့အနေအထားမျိုးဖြစ်ပါတယ်ဗျ။
အဲအထူးသဖြင့်တော့ကျွန်တော်တို့ရဲ့ဒေါ်လာရင်းမာကငါတို့မှငါတို့ပဲရှိတယ်ဆိုတဲ့စကားအတိုင်းပေါ့နော်နိုင်ငံတကာကလည်းထိရောက်တဲ့အကူအညီတွေဘာမှကျွန်တော်တို့လာသေးတာလာတာမဟုတ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီပြည်သူလူထုရဲ့ဒီဒီလမ်းပေါင်းစုံနဲ့ပံ့ပိုးမှုတွေຫນွေဥတီရှိမယ်အဲဘောင်းရှိမယ်အဲ့နောက်ပြီးတော့ဒီအာလီပါနာရှစ်ပရိုဂရမ်တွေရှိမယ်စသဖြင့်ပေါ့နော်နောက်ပြီးအခြားဒီကမ်ပိန်းတွေအားလည်းရလာတဲ့ငွေကြေးတွေရှိတယ်ပေါ့ဒီလိုငွေကြေးတွေကနေပဲအဓိကဒါဒီလိုမျိုးအခြေအနေအထိရောက်အောင်ဒေါ်လာရေးကိုဒါဆွဲတင်နိုင်ခဲ့တာဖြစ်ပါတယ်ဟောအဲ့တော့ရှေ့လျှောက်လည်းပဲဒေါ်လာရေးအောင်မြင်အဆုံးသတ်တဲ့အထိကိုကျွန်တော်တို့အစီအစဉ်တွေလည်းရေးဆွဲထားတာရှိသလိုကျွန်တော်တို့လူဝင်အားရောစိတ်ဓာတ်အားရောနောက်ပြင်ဆင်မှုအားရောကျွန်တော်တို့တော်တော်လေးကိုတော့အခြေအနေကောင်းတဲ့အနေထားမှာရှိပါပြီအဲ့တော့အဓိကလိုအပ်ချက်ဖြစ်တဲ့ဗန္ဒငွေပံ့ပိုးမှုအဲ့ပံ့ပိုးမှုကနေ30ခုနာကလိုအပ်တဲ့လက်နက်ခဲယမ်းပြီးတော့တက်ဆင်မှုဒါလေးကိုသာကျွန်တော်တို့အချိန်မီဖြည့်ရှင်းနိုင်မယ်ဆိုရင်တော့ဒေါ်လာရေးဟာအများကြီးကျွန်တော်တို့အချိန်တော်တော်အတွင်းမှာကျွန်တော်တို့လိုချင်တဲ့ပန်းနိုင်မှာအများဆုံးရောက်ရှိမှာဖြစ်တယ်လို့ပြောချင်ပါတယ်ဗျယောကာကွေတက် WDF တာဝန်ကကိုဂျိုးပြူငယ်ကတော့သူတို့အဖွဲ့အနေနဲ့ရမုံငွေအထူးလိုအပ်နေတယ်လို့ဆိုပါတယ်ကျွန်တော်တို့ဒုတိယနေ့ထဲကိုရောက်တဲ့ခါကျတော့မကွေးတို့စကိုင်းတို့ဖြစ်မှာဆိုရင်ပို့ပြီးတော့မှဒီတက်ပွဲတွေကတနေ့တနေ့ပြင်းထန်လာတယ်အပြင်းထန်လာတဲ့ခါကျတော့တူတွေကလည်းဒီစေဘေးရှောင်းရင်းနေစီဘာရှာတဲ့ခါကျတော့တို့ကလည်းစီဘာရဲ့အကြက်တက်ခုကိုဖျက်ဆီးလာတယ်ပေါ့ကျွန်တော်တို့ကစစ်ကိုလည်းတက်ရတယ်ကိုယ့်ဘာသာကိုစားပွက်တော့ဖို့လည်းလဲထွန်ရတယ်အငွေကြီးရှာတယ်ဆိုတာမျိုးတွေဖြစ်လာတယ်ဟောပြည်သူရောအန်ယူဂျီအမ်အိုဒီရောကျွန်တော်တို့ကဒီတောင်းဆိုချင်တာပါလဲဆိုတော့ဒီစစ်ကောင်စီကိုတွန့်လန့်တဲ့မြေတီအဖွဲ့ကြီးကိုမဆိုထောက်ပံ့ကူညီတဲ့နယ်ဆိုတော့အဲ့ဒါလေးကတော့ကျွန်တော်တို့လည်းပြောချင်တာပေါ့မြန်မာဖက်ဒရယ်ဒီမိုကရေစီအောင်နိုင်ရေးအဖွဲ့ချုပ်ခေါင်းဆောင်ကိုဝင်းထွေးကလည်းအကူအညီတောင်းခံတဲ့အဖွဲ့တွေတနေ့တခြားပုံမှုများပြလာနေတယ်လို့အလှူငွေတွေလည်းရရှိနေပါတယ်လို့ပြောပါတယ်လက်ရှိမှာဆိုရင်ကျွန်တော်တို့ကပေါ့နော်ဟိုတလကိုဟိုသိန်း2000ကျော်သိန်း3000ထိကိုကျွန်တော်တို့ထောက်ပံ့နိုင်တယ်ပေါ့နော်အခုကျွန်တော်တို့ MDNC ဆိုလို့ရှိရင်တစ်နှစ်ကျော်ကာလအတွင်းဘုဆိုသိန်း2000ကျော်ပိုင်းပေါ့နော် MOD UNG ရဲ့လမ်းညွှန်မှုနဲ့ကျွန်တော်မြေပြုံတိုက်ရိုက်ထောက်ပံ့နေတာဆက်လက်ပြီးတော့ထောက်ပံ့မှုတွေပြင်ဆင်နေပါတယ်ဟိုလိုအပ်ချက်တွေလည်းနေရာတိုင်းမှာရှိပါစစ်ကောင်စီတပ်တွေရဲ့ဖိနှိပ်မှုတွေပုံမပြင်းထန်လာနေပေမဲ့လူထုကကြောက်ရွံ့မသွားပဲလူမဆန်နှိပ်စက်ချေမှုန်းမှုတွေကြောင့်အာဏာရှင်စိုက်ကျင်စိတ်တွေပုံမများပြလာနေတယ်လို့ပြည်တွင်းပြည်ပတော်လှန်ရေးအင်အားစုတွေကဝေဖန်သုံးသပ်ကြပါတယ်ခင်ဗျာကျွန်တော်ခမောင်ဆိုးပါဒီဆောင်မကိုဝါရှင်တန်ဒီစီကတင်ပြလိုက်တာဖြစ်ပါတယ်